သတင်းသန်းသန်းကြားလို့လာခဲ့တာလေ။အေးမနေ့ကဆရာတော်ကတိပေးထားတဲ့စွမ်းသားကျောင်းဆောင်တိုးချက်မှုကိစ္စအကောင့်ထဲပေါင်းနိုင်ပြီဆိုပြီးဝမ်းလာလို့သာသာသာနေမယ်ဗောကဲဆရာတော်လည်းရှောက်ခဲ့ပြီအဲ့ဒါလာပြောတာသွားမယ်နော်Hey, I'm my man, dude.